မင်္ဂလာပါတကယ်ချင်းတို့ရေဒီနေ့တော့မအုံနောက်လှူစားကြရအောင်နော်မအုံနောက်လှူစားဖို့အတွက်ဒီမှာအုံတို့လည်းအစင်းသင်းဖြစ်နေပြီပြီးရင်ဆက်မှုတ်လိုအပ်တယ်နောက်ပြီးရင်ပါကူစီနောက်ပြီးတော့ကျမကနွားနို့လည်းထည့်လုပ်ပါတယ်ပြီးတော့နွားနို့ရဲ့နောက်ပြီးတော့တကြားရဲ့ကဲအားလုံးအစင်းသင်းဖြစ်နေပြီဆိုလို့ရှိရင်တော့ပထမဦးဆုံးလုပ်ရမှာကတော့ပါကူကိုစပြီးတော့ပြုတ်ရပါမယ်ပါကူပြုတ်ဖို့အတွက်ကအခုစပြီးတော့ရင်းနှီးဦးတည်ထားမယ်နော်ဒီမှာပါကူကတော့ကျမဒီခါမှာဒီစိတ်ကလေးကိုလည်းသုံးနေပြီးလို့ရှိရင်ပါကူထည့်ရမယ်အချို့ကကြတော့သုံးပုံတစ်ပုံပေါ့နော်one that ဆိုတဲ့ခွက်ကိုသုံးထားတယ်ဒါမှမဟုတ်လို့ရှိရင်လည်းပါကူကနည်းနည်းလေးပဲထည့်မှာဖြစ်တဲ့အတွက်ကြောင့်မို့ကိုယ့်ကိုမှန်းပြီးတော့ခွက်သေးသေးလေးနဲ့တစ်ခွက်ပေါ့နော်အဲ့လိုမျိုးဆိုလို့ရှိရင်လည်းရပါတယ်ဘာလို့ဆိုတော့ तू ကပါကူကိုနည်းနည်းပဲပေါ့နော်ထည့်ပြမှာထည့်ရတယ်ဆိုတော့ကိုမှန်းလို့ရှိရင်လည်းဒါtable spoon နဲ့ဆိုလို့ရှိရင်3 spoon လောက်ရှိတယ်ပေါ့နော်ကဲအဲ့ဒါကိုအခုစပြီးတော့ပြုတ်မယ်ရင်းနှီးစုပြီးဆိုရင်ပြုတ်မယ်ပြုတ်တဲ့အခါမှာလည်းအရန်ကြီးနူးဣသွားအောင်ပြုတ်တာမျိုးမဟုတ်ဘူးပေါ့နော်ပြီးတော့အခုဒီမှာပါကူကိုဒီမုတ်ကိုလုတ်တဲ့အချိန်မှာမုတ်သားလုတ်တဲ့အချိန်မှာနွားနို့ထည့်တဲ့အတွက်ကြောင့်မလို့စိမ့်စိမ့်ရတာလေးကိုလည်းရမယ်နော်ကဲအခုရင်းနှွေးကဆူလာပြီဆိုလို့ရှိရင်ပါကူကိုထည့်မယ်ပါကူကဘယ်လောက်ပဲပြုတ်လဲဆိုတော့ရင်းနှွေးဒီလိုပပဆူနေပြီဆိုတဲ့အနေအထားနဲ့ဆိုလို့ရှိရင်7မိနစ်ပဲကျွန်မပြုတ်တယ်သူ့ရဲ့အထဲကမျက်စံလေးကကြံနေအောင်မယ်အပြင်ရကြတော့အယောင်ကြည်ကြီးလေးဖြစ်နေမယ်ဆိုတဲ့အနေအထားမှာဆိုရင်ကျွန်မရလိုက်မယ်ဘာလို့လဲဆိုတော့သူကမုတ်သားကြိုနေတယ်ပေါ့နော်ဆိုတော့အချိန်ကျရင်လည်းဒီတာကူကိုပြန်ထည့်ပြီးတော့ပဲကြိုအောင်မှာဆိုတော့အခုချိန်မှာကျတော့အကောင်လုံးမျက်စံတွေပါပျောက်သွားတဲ့အထီကိုကြိုမယ်ဆိုရင်တကယ်တမ်းပေါ့နော်မုတ်သားတွေထည့်လိုက်ရင်ဒီတာကူစီကအစိတိုင်းမရှိတော့ဘဲနဲ့ဘာမှကိုမြင်ရမှာမဟုတ်တော့ဘူးအဲ့တော့ဒီဥစ္စာကိုအထက်ထဲမှာမျက်စံလေးနည်းနည်းကြံနေသေးတဲ့အချိန်မှာဆိုလို့ရှိရင်တော့ဒါကြိုတာကိုရက်လိုက်တော့မယ်နော်ပြီးတော့ဒီမုတ်အောင်နာမုတ်ကကြတော့တချို့တရားကြတော့လေငပြောဖက်နဲ့လေးလောက်ကြတယ်နောက်ပြီးတော့ဘန်းထဲမှာလည်းထည့်ပြီးလုပ်တယ်ဒီခါကျမဘန်းထဲမှာပဲထည့်ပြီးလုပ်ပြပေးမယ်ဘာလို့ဆိုတော့အခြားနိုင်ငံတွေမှာရောက်နေတဲ့တကယ်ချင်းတွေဆိုရင်ဒါမပြောဘက်ကတခါတလေအလွယ်တကူရှာဖွေလို့မရတာမျိုးလည်းဖြစ်တတ်တယ်ဆိုတော့ဘန်းနဲ့လည်းလုပ်လို့ရပါတယ်နော်ကဲအခုလိုမျိုးဒီမှာဒါဘမွန်းစုသွားပြီဒီမှာ7မိနစ်ပဲပြုတ်ပါတယ်နော်7မိနစ်ပြုတ်ပြီးပြီဆိုရင်ဒီအနေထားလောက်ရောက်လာပြီဆိုရင်ကိုဒါချလို့ရပြီသူကိုစကားထဲမှာစစ်ချမယ်စကားထဲမှာစစ်ချပြီးပြီဆိုလို့ရှိရင်သူကိုရေအေးလောင်းပြီးတော့ရေအေးနဲ့နည်းနည်းဆေးလိုက်မယ်။ဘာလို့ဆိုတော့ပါကူရဲ့အမျိုးအစားအရန်ကိုချက်ချင်းစိတ်ကပ်ပြီးတော့လွှဲတယ်။ဒါကြောင့်မလို့ရေအေးလေးလောင်းချပြီးတော့သူ့ကိုအေးခံထားမယ်နော်။ဒါဆိုရင်စိတ်ကပ်တာနည်းနည်းတက်တာသွားပြီ။ဒီလိုအချိန်မှာတချို့ကကြတော့အယောင်လေးပါလေထည့်ကြတယ်လူတွေရှိကြပါတယ်ဒီမို့အုံနောက်ကိုအဝါရောင်လေးဖြစ်ချင်အဝါရောင်စိုးစိလေးထည့်တယ်အစိမ်းရောင်ဖြစ်ချင်အစိမ်းရောင်လေးထည့်ကျမတို့ရိုးရိုးတန်တန်ပဲကျမတို့ငငယ်တုန်းကစားတဲ့ပုံစံအတိုင်းနဲ့ရိုးရိုးအဖြူတဲ့ရောင်ပဲလုပ်မယ်ကဲပါကူပြီးပြီဆိုလို့ရှိရင်တော့ကျမတို့မုတ်သားလုပ်ဖို့အတွက်ပြင်ဆင်လိုက်ကြရအောင်နော်အများကြီးရှုပ်ထွေးမှုမရှိပါဘူးဆက်မှုတ်ကအဓိကပါပဲဆက်မှုတ်ကိုကြတော့ကျမဘယ်လောက်ထည့်မလဲဆိုတော့2 cap ထည့်မယ်တကယ်လို့ဒီလို cap တွေမရှိဘူးဆိုလို့ရှိရင်လည်းကိုယ့်ကိုထမင်းပေါင်းထဲမှာပါတဲ့နော်ဟိုစံချင်းခွန်းနယ်ပဲဖြစ်ဖြစ်နိုစီခွန်းနယ်ပဲဖြစ်ဖြစ်သူ့ရဲ့အချိုးပုံမှန်အတိုင်းပဲသွားပြီးတော့ထည့်မယ်ဒါကိုကျမ2 cap ထည့်တဲ့ no တစ်ခတ်ထည့်မယ်ဆိုတော့ကိုထည့်ခြင်းနဲ့ cap နဲ့ပဲသွားလို့လည်းရပါတယ်ဒါတော့ကျမမှာအစင်းရှိနေပြီးသားဖြစ်တဲ့ကြောင့်မို့ဒီ1 cap ဆိုတဲ့ခွက်လေးကိုသုံးတယ်အဲ့တော့ဆက်မှုတ်ကားကြတော့2ခွက်နော်ဆက်မှုတ်2ခွက်ထည့်ပါတယ်စမုတ်ထည့်ပြီးပြီဆိုလို့ရှိရင်เนาะနောက်ထပ်တစ်ခုကကြတော့ကျမနွားနို့ကိုလည်းသုံးထားပါတယ်เนาะနွားနို့ကကြတော့တစ်ခွက်1 cup ပေါ့เนาะနွားနို့ထည့်တယ်တချို့ကကြတော့ရေးကြီးပဲထည့်တယ်နွားနို့လုံးဝမထည့်ဘူးကျမတော့ဒီမုတ်သားကြီးပဲစားနေမယ်ဆိုလို့ရှိရင်တော့မှစားလို့ရကောင်းအောင်ဣအောင်လို့နွားနို့ကိုထည့်သုံးထားတယ်စိတ်နဲ့ရတာကိုလည်းရကျင်လို့ပေါ့เนาะကျမဒါ whole milk ကိုပဲသုံးထားတယ်နောက်ပြီးလို့ရှိရင်
ရေအားကြတော့3ခွက်ရေ3ခွက်ထည့်ပြီးပြီဆိုရင်ဒါကဒီမုတ်အုံနောက်ရဲ့မုတ်သားအတွက်ပေါ့နော်အုံတို့တစ်ခုပဲကြံတော့တယ်အခုအုံတို့ကကြတော့လေကျွန်မတပူသုံးထားတယ်ဒီမုတ်အုံနောက်လို့တဲ့အချိန်မှာအုံတို့ကအမှန်တကယ်နှစ်ဘူးလို့အပ်တယ်တစ်ခုကဘူးကကြတော့ပုံစီရဲ့ချက်ဖို့တပူကကြတော့ကျွန်မဒီမုတ်သားလုပ်တဲ့အချိန်မှာတစ်ခါတည်းထည့်ဖို့အတွက်ပါဒါဆိုရင်ဒီမုတ်သားကအရင်မှွေးပြီးတော့အရသာရှိနေပြီဆိုတော့ဒါအထက်ကလိုအပ်တဲ့ဟာပြီးသွားပြီเนาะဆိုရင်ကျမတို့မုတ်သားတက်လာသည့်အထိကြိုပေးရမယ်သူ့ကိုဒီမှာဘတ်စုလာပြီးတော့မုတ်သားကောင်းကောင်းပြည့်ပြည့်နေဖြစ်လာတဲ့အထိပြီးတော့အရသာအတွက်စားနည်းနည်းထည့်လိုက်မယ်နောက်ပြီးတော့တချို့ကကြတော့တကြားကိုလည်းဒီအချိန်မှာများများထည့်တယ်ကျမကတော့ဒီအချိန်မှာတကြားကိုများများမထည့်ဘူးနည်းနည်းလေးပဲထည့်တယ်ဘာလို့ဆိုတချို့အချိုရှောင်တဲ့လူတွေအတွက်ဆိုလို့ရှိရင်ဒါတကြားကိုနောက်မှဖြူစားတာပို့ပြီးတော့ကောင်းတယ်ဒါတော့တကြားကိုထည့်တဲ့ခါကျရင်ကျမနည်းနည်းလေးပဲထည့်မယ်ပြီးတော့ဆန်မှုတ်တဲ့ဒီအုံတို့တွေနွားတို့တွေထည့်ပြီးဆိုတဲ့အတွက်ကြောင့်မလို့အိုးကတော့မကြခဏမှွေနေပေးဖို့လိုအပ်တယ်ဘာလို့ဆိုတော့သူကအောက်မှာကတ်သွားတတ်တယ်ဆိုတော့လေမကြခဏတော့မှွေပေးပါဒါမပြစ်ခင်မှာပြစ်လာပြီဆိုရင်တော့စတိုင်းမှွေရပြီတိုဘူးတွေပါလေကျိုးတဲ့ပုံစံအတိုင်းပါပဲเนาะအခုထည့်လိုက်တာတကြားကိုလည်းကျွန်မအဲ့ဇွန်ခွက်နဲ့တစ်ခွက်ပေါ့เนาะနည်းနည်းလေးပဲထည့်တယ်ထည့်ပြီးလို့ရှိရင်ဒါဆက်ပြီးတော့မှွေပေးနေရမယ်သူကိုပြစ်ခဲလာတဲ့အထိစောင့်ပြီးမှွေပေးရမယ်အခုဆိုလို့ရှိရင်မုတ်သားတက်လာပြီနော်မုတ်သားတက်လာပြီဘယ်လိုဘပွက်လေးဖြစ်လာပြီးတော့သူ့ရဲ့ရေရလည်းခံလာပြီဆိုရင်တာကူထည့်လို့ရပြီဒီချိန်မှာပါကူထည့်မယ်နှံဆက်အောင်ပြန်ပြီးတော့မှွေပေးမယ်ကဲဒါဆိုလို့ရှိရင်မုတ်သားအီလေးရဖို့အတွက်တကယ်တမ်းတော့မခက်ဘူးအဓိကကအုံတို့နဲ့နွားတို့နဲ့ဆိုလို့ရှိရင်လည်းမုတ်သားအီလေးရနေပြီအဓိကရေကြံမသွားဖို့လိုတယ်ဒီအချိန်မှာကိုမှွေနေရင်းနဲ့ဟိုဒီအချိန်မှာအရသာကိုမြည်ကြည့်မယ်ဆိုရင်ပဲသူကတော်တော်ကြီးကိုစားကောက်နေတဲ့အရသာရမယ်ဆန်မှုတ်ရဲ့အနံ့တို့ဘာမှမရှိတော့ဘဲနဲ့မွေးတဲ့အနှံ့လေးနဲ့စားကြည့်လိုက်တဲ့အခါမှာလဲဒါမုတ်သားအီလေးရဲ့အရာသာကိုရနေပြီဒါဆိုလို့ရှိရင်ရေရလည်းမကြံတော့ဘူးဆိုရင်ဒါခဲရဖို့အတွက်ကပေါ့နော်အစင်သင်ဖြစ်ပြီကိုတိုက်ပြီးတော့စိတ်ထဲမှာပေါ့နော်ကိုတိုက်ပြီးတော့ဒါမမှန်ဘူးအဲ့လိုမျိုးထင်နေဆိုရင်မြည်ကြည့်လိုက်တဲ့ဆိုရင်ပဲဟိုတိတ်တာသွားပြီဒီဟာမုတ်သားမအုံနိုင်ရဲ့မုတ်သားဖြစ်နေပြီဆိုတာ哦ဆိုရင်ဒါဘန်နဲ့ကိုထည့်ပြီးတော့အေးခံလိုက်ရုံပဲဒီလိုအနေထားဖြစ်သွားပြီဆိုရင်เนาะမမြင်တဲ့ပုံစံမဲမှာမြင်တဲ့အတိုင်းပါပဲသူ့ကိုတခုရှိတာကဘန်းကိုစီတုပ်ရမယ်သူဘာလို့ဆိုတော့ကတ်ခဲတတ်တဲ့အတွက်ကြောင့်မလို့ဘန်းကိုစီတုပ်ပါဖတ်သုံးတဲ့လူဆိုလို့ရှိရင်ဖတ်ကိုစီတုပ်ပါကဲအခုဒါကအုံတို့စီချက်ဖို့အတွက်ပထမဦးဆုံးအုံတို့ရေကိုထည့်လိုက်မယ်ပြီးတော့ဒီအုံတို့ဘူးတွေတုံးတဲ့လူကအရင်ညှစ်ပြီးတုံးတဲ့လူနဲ့မတူဘူးစစ်။ဘာလို့ဆိုတော့ဒီကောင်ကအစီထုတ်ထားတယ်အတွက်ကြောင့်မလို့သူ့မှာစီတက်ကမရှိဘူး။ကျွန်မအုံးသမင်းချက်တုံးကလည်းပြောပြ။တချို့ကစီတုံးတာအရင်ပေါ့နော်များတယ်လို့ပြော။သူကစီအဲ့လိုမှမထည့်ရင်မကောင်းဘူးစီတက်လုံးဝမရှိတော့ဘူးပေါ့နော်။အဲ့တော့စီရတော့လိုက်ရတယ်။ကျွန်မလုံးဝစီမထည့်ပဲနဲ့ကြိုဘူးတယ်။အုံးသမင်းချက်တုံးကလည်းဒီလိုပဲလုံးဝစီမထည့်ပဲနဲ့ပေါ့နော်လှုပ်ဘူးတယ်မရဘူးရှင့်။အခုဒါစားလေးနည်းနည်းလေးထည့်လိုက်မယ်နော်အရန်တော့အများကြီးထည့်စရာမလိုဘူးစားနည်းနည်းထည့်မယ်တကယ်လို့ဝိုင်းဖြစ်လဲစားမထည့်ပဲနဲ့ဒီတိုင်းပဲကြိုလို့ရှိရင်လည်းရတယ်အဓိကတော့စီရတော့ထည့်ရပါမယ်ဒီမှာအရင်တော့ဆန်းတယ်ဘလောက်ပဲကြာကြာပဲကြိုပြစ်ကြီးပဲဖြစ်သွားပြီးတော့စီချက်ဖြစ်မလာဘူးအဲ့တော့စီလိုက်ရပါတယ်သူကအဲ့လိုကြုံနေတဲ့အချိန်မှာဒီမှာထားမုတ်သားဟာစွမ်းနာကကျွန်မပြောသလိုပဲဘန်းကိုစီတုပ်တယ်စီတုပ်ပြီးပြီဆိုလို့ရှိရင်ဖြန့်ခင်းမယ်ပြီးရောက်မှလေးမှာစီတုပ်ပြီးတော့နည်းနည်းပြင်လေးညှိလိုက်မယ်နော်သူဟာကဲလို့ဖတ်နေဆိုရင်လည်းဖတ်ကိုစီတုပ်ပြီးတော့မုတ်သားကိုကြိုက်တဲ့ပုံစံလေးသူ
သူ့ကိုအေးခဲသွားအောင်စောင့်နေတဲ့အချိန်မှာကိုကစီချက်ချက်ရင်းနဲ့စောင့်နေကြမယ်နော်ဆိုတော့ဒီမှာစီချက်ကိုလည်းကောင်းကောင်းစီလေးတွေကအုံတို့ဥသွားတဲ့အထိကိုဒီမှာတို့စီချက်ချက်ပေးမယ်မီးကတော့မီဒီယမ်ဟီနဲ့ပဲကျမသုံးတယ်အရန်ကြီးမီးပြင်းပြင်းနဲ့မသုံးဘူးเนาะအခုဒီမှာဒီလိုမျိုးပေါ့နော်အုံတို့ကပူလာပြီဒါဆိုရင်ဒါဟာစီချက်တစ်ခွက်ကိုရပါပြီအရန်ကိုလည်းမှုေးပြီးတော့အရန်ရသာရှိတဲ့အုံတို့စီချက်တစ်ခွက်ကိုရပြီဆိုလို့ရှိရင်ဒါစောနာတော့ကမုတ်သားတွေမုတ်နောက်ကမုတ်ကြီးခဲသွားပြီဆိုရင်ဒါဘာမှမခက်ခဲတော့ဘူးလွယ်လွယ်ကူကူနဲ့ပဲမုတ်နောက်တပွဲကိုရရှိပြီနော်ကိုအိမ်မှာအလှူဒန်းလုပ်လို့ပဲဖြစ်ဖြစ်အိမ်မှာစားဖို့ပဲဖြစ်ဖြစ်အလွယ်တကူပဲလှုပ်ရှားလို့ရတယ်တကယ်တမ်းတော့မခက်ခဲဘူးနော်လိုရတာအရင်လွယ်တယ်ကုန်ကြစိတ်လည်းတကယ်ကိုတက်တာတယ်ဘာမှလည်းမကုန်ကြပါဘူးကဲစီချက်ကလည်းရပြီဆိုတော့မုတ်သားကလည်းအေးသွားပြီဆိုရင်ကိုစိတ်တိုင်းကျပုံစံလေးတုံးပြီးတော့စားဖို့အဆင်သင့်ပွဲပြင်လို့ရပါပြီနော်ကျမအုံတို့လည်းထည့်တယ်နွားတို့လည်းထည့်တယ်ဒါကြောင့်မလို့သူ့ရဲ့အရာသာကပြပြအီလေးနဲ့စားလို့တကယ်ကိုကောင်းတယ်မအုံနောက်ဘက်ကိုရပြီအုံတို့စီချက်ကိုစမ်းမယ်တကယ်လို့အုံတို့အရင်မကြိုက်တဲ့လူဆိုလို့ရှိရင်တော့အုံတို့စီချက်မထည့်တော့ဘဲနဲ့တကြားလေးပဲနည်းနည်းလေးဖြူပြီးတော့စားတယ်ဆိုရင်ရပြီကျမတော့ဒီအုံတို့စီချက်ကိုတကြားမထည့်ပဲဒီတိုင်းမို့သားကြီးပဲစားရတာတော့မှအရာသာရှိတဲ့အတွက်ကြောင့်မလို့ပို့ပြီးတော့တော့မှကြိုက်ပါသေးတယ်ပြီဆိုရင်တကြားလေးနည်းနည်းဖြူမယ်ကဲအားလုံးအဆင်သင့်ပဲစားလို့ရပါပြီယူနီချန်လေးနဲ့ဆိုလို့ရှိရင်တော့အရန်လိုက်ဖက်တဲ့ဒီမှာရိုးရအစားအစာတစ်ခွက်ဖြစ်တဲ့မို့အုံနောက်တစ်ခွက်ကိုရရှိပါပြီနော်ကြည့်ရှုပေးနေတဲ့တငယ်ချင်းတွေအားလုံးပဲပျော်ရွှင်ချမ်းမြေ့ပါစေကြည့်ရှုပေးနေတဲ့အတွက်လည်းအားလုံးကိုကျေးဇူးတင်ပါတယ်ပတ်စင်ပတ်တိုင်းကျမစူးစမ်းပြီးတော့ပဲချက်ပြပေးသွားပါမယ်ကြည့်ရှုအားပေးပါအောင် like and share လုပ်ပေးပါအောင်ရှင် subscribe လုပ်ထားဖို့လည်းမမေ့နဲ့နော်ကျမရဲ့ကိုယ်ပိုင် website ဖြစ်တဲ့ sosu.com ကိုလည်းဝင်ရောက်ပြီးတော့ကြည့်ရှုအားပေးကြပါအောင်ရှင်အားလုံးကိုဖိတ်ခေါ်ပါတယ်